မင်္ဂလာပါရှင်။ဒါဟာခထိုင်းမြန်မာဘာသာစီစဉ်မှာပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ဒေါက်တာဆလိုင်းလျန်မှုစခွန်ကဗိုလ်ချုပ်ဦးကြီးမင်းအောင်လှိုင်အားတတိပေးလိုက်တဲ့သတင်းကိုတင်ဆက်ပေးသွားပါမယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီ SAC ဥက္ကဋ္ဌဗိုလ်ချုပ်ဦးကြီးမင်းအောင်လှိုင်အားချင်းမျိုးသားတဦးCNF ဒုတိယဥက္ကဋ္ဌနှင့်ဒေါက်တာဆလိုင်းလျန်မှုစခွန်က2021ခုနှစ်ဖေဖော်ဝါရီလ20ရက်နေ့83နှစ်မြောက်ချေမျိုးသားနှင့်မိခွန်းတွေတတိပေးလိုက်ခြင်းဖြစ်ပါတယ်။ဘူချုပ်မှုကြီးမင်းအောင်လှိုင်ခင်ဗျာဟာပင်လုံစာချုပ်ကိုထူဖောက်နေတဲ့ပြည်ထောင်စုကိုဖြိုခွင်းနေတဲ့ဒီမိုကရေစီကိုဖျက်ဆီးနေတဲ့ပြည်ထောင်စုရဲ့တမိုင်းတရားခံဖြစ်ပါတယ်။ခင်ဗျာဒီမိုကရေစီစနစ်ကိုကျွန်တော်တို့ချင်းပြည်နယ်တွင်းမှာဖျက်ဆီးပိုင်ခွင့်မရှိဘူးကျွန်တော်တို့ချင်းလူမျိုးများဟာဒီမိုကရေစီစနစ်ကို1948ဖေဖော်ဝါရီလ24ရက်နေ့မှာမိမိတို့ကျင့်သုံးရမယ့်ဒီမိုကရေစီနိုင်ငံကြီးစနစ်ဖြစ်ကျွန်တော်တို့ရွေးချယ်ခဲ့ပြီးပြီဒါတင်မကဘူးပင်လုံစာချုပ်မှာလည်းဒီမိုကရေစီစနစ်ကိုချင်းပြည်မှာကျင့်သုံးရမယ်ဆိုတာအာမခံချက်ရှိပြီးသားဖြစ်တယ်ထို့အတွက်ကြောင့်ကျွန်တော်တို့ချင်းပြည်မှာမူချုံမီဂျီမီအွန်လိုင်းနေတဲ့ဒီမိုကရေစီဖျက်ဆီးပိုင်ခွင့်မရှိဘူးကျွန်တော်တို့ရဲ့ကိုယ်ပိုင်ပြဋ္ဌာန်းမှုကိုဖျက်ဆီးပိုင်ခွင့်မရှိဘူးဆိုတာကျွန်တော်ပြောချက်ပါတယ်ဒေါက်တာဆလိုင်းလျန်မှုစခွန်ကဟာခမြို့ချေအမျိုးသားနှင့်ကျင်းပသည့်အချိန်၌ကိုယ်တိုင်ပါဝင်ခြင်းမရှိတော့လဲဗီဒီယိုဖိုင်ပို့ပေးသည့်ရင်းမိတ်ခွန်းတွေဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုယခုကဲ့သို့တတိပေးလိုက်ခြင်းဖြစ်ပါတယ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ခမရကမြန်မာနိုင်ငံဒီမိုကရေစီစနစ်ကိုဖျက်ဆီးတဲ့သူပြည်ထောင်စု၏တရားခံဖြစ်တဲ့ချင်းပြည်နယ်ရဲ့ဒီမိုကရေစီစနစ်ကိုဖျက်ဆီးပိုင်ခွင့်မရှိပါဘူးကျွန်တော်တို့ချင်းလူမျိုးတွေက1948ခုနှစ်ဖေဖော်ဝါရီလ24ရက်နေ့ကနေဒီမိုကရေစီလမ်းစဉ်ကိုရွေးချယ်ပြီးတော့ကျင့်သုံးလာပြီးဖြစ်ပါတယ်ပြီးတော့ပင်လုံသဘောတူစာချုပ်လက်မှတ်ရေးထိုးကြတဲ့ကဒီမိုကရေစီစနစ်ကိုကျင့်သုံးဖို့အာမခံထားတာဖြစ်တဲ့အဲ့ဒါကြောင့်ချင်းပြည်နယ်မှာခမရကဒီမိုကရေစီကိုဖျက်ဆီးပိုင်ခွင့်မရှိဘူးလို့ဒေါက်တာဆလိုင်းလျန်မှုစခွန်ဤမိခွန်းတွင်ထည့်သွင်းပြောကြားခဲ့ပါတယ်ချင်းလူမျိုးများကကုကကြမာကိုဖန်တီးပိုင်ခွင့်ဖက်ဒရယ်ဒီမိုကရေစီကျင့်သုံးပိုင်ခွင့်ရှိနေကြောင်းစီလုံးမှုနဲ့တတိရှိရှိတိုက်ပွဲဝင်လှုပ်ဆောင်ပါကအောင်မြင်မှုရရှိပြီဖြစ်ကြောင်းထည့်သွင်းပြောကြားသွားခဲ့ပါတယ်ဆက်လက်ပြီးတော့ NCA လက်မှတ်ရေးထိုးသည့်တိုင်းရင်းသားလက်နက်ကိုင်10ဖွဲ့ကငြိမ်းချမ်းရေးဆွေးနွေးပွဲဆက်လက်မကျင်းပပြန်ဆုံးဖြတ်ထားတဲ့သတင်းကိုတင်ဆက်ပေးသွားပါမယ်။တနိုင်ငံလုံးအပိတ်ခတ်ရစဲရေးသဘောတူညီချက် NCA တွင်လက်မှတ်ရေးထိုးထားသည့်တိုင်းရင်းသားလက်နက်ကိုင်အဖွဲ့10ဖွဲ့ကအစည်းအဝေးတရက်ကျင်းပပြုလုပ်ခဲ့ရာလက်ရှိနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကိုလက်မခံ၍ရှုတ်ချကြောင်းငြိမ်းချမ်းရေးဆွေးနွေးပွဲကိုဆက်လက်မပြုလုပ်ကြရန်ဆုံးဖြတ်ထားကြောင်း CNF ဌာနချုပ်ဗစ်တိုးရီယာစခန်းတွင်ကျင်းပပြုလုပ်သည့်83နှစ်မြောက်ချင်းအမျိုးသားနှင့်အခမ်းအနားမိန့်ခွန်းတွင် CNF ဒုတိယဥက္ကဋ္ဌဒေါက်တာဆွီခါကပြောဆိုခဲ့ပါတယ်။ဒေါက်တာဆွီခါကချင်းအမျိုးသားနှင့်ဖြစ်ပေါ်လာပုံကိုလိုနီစနစ်မှဒီမိုကရေစီစနစ်အဖြစ်ပြောင်းလဲလာပုံပြည်ထောင်စုမြန်မာနိုင်ငံတော်ပေါ်ပေါက်လာပုံကုကကြမာကိုဖန်တီးပိုင်ခွင့်ရှိရေးအတွက် CNF ပေါ်ပေါက်လာပုံနဲ့ကုကကြမာကိုဖန်တီးပိုင်ခွင့်ရရှိရေးအတွက်2008ဖွဲ့စည်းပုံကိုဖျက်ဆီးပြီးတော့ဖွဲ့စည်းပုံအသစ်ရေးဆွဲရန်လိုအပ်သည့်အခြေအနေများကိုသူ၏မိန့်ခွန်းတွင်ထည့်သွင်းပြောကြားခဲ့ပါတယ်2008ဖွဲ့စည်းပုံဟာစစ်တပ်ကသူတို့ကိုသူတို့အကာအကွယ်ပေးဖို့ရေးဆွဲထားတာဖြစ်ပါတယ်အဲ့ဒီဖွဲ့စည်းပုံကို10နှစ်အတွင်းကျင့်သုံးလာပြီးတော့စစ်တပ်အုပ်ချုပ်ရေးမှာပြန်လည်ရောက်ရှိလာကြတယ်ဒီစစ်တပ်အုပ်ချုပ်ရေးကိုချင်းလူမျိုးအပြင်တခြားတိုင်းရင်းသားများကလည်းလက်မခံတဲ့အတွက်ကန့်ကွက်နေကြပါတယ်လူငယ်တွေက Generation Z လှုပ်ရှားမှုဖြစ်တော်၎င်းအစိုးရဝန်ထမ်းတွေက CDM လှုပ်ရှားမှုဖြစ်တော်၎င်း2020ခုနှစ်နိုဝင်ဘာလရွေးကောက်ပွဲတွင်အရွေးခံရသည့်လွှတ်တော်ကိုယ်စားလှယ်များက CRPH လှုပ်ရှားမှုများပြုလုပ်နေကြပါတယ်အဲ့ဒီလှုပ်ရှားမှုတွေကရည်ရွယ်ချက်ကတော့စစ်တပ်အုပ်ချုပ်မှုပပျောက်စေရေးအတွက်ဖြစ်ပါတယ်။ဒါကြောင့်အဲ့ဒီလှုပ်ရှားမှုတွေကို CNF အနေနဲ့ထောက်ခံအားပေးဖို့ဆုံးဖြတ်ထားပြီးပါပြီ။အဲ့ဒီလိုဆုံးဖြတ်ထားတာတွေကိုထုတ်ပြန်ချက်အားဖြစ်တော်၎င်းမီဒီယာမှတဆင့်ထုတ်ပေါ်ခြင်းအားဖြစ်တော်၎င်းထုတ်ပေါ်ပြီးပြီဖြစ်ပါတယ်။ယခုတနိုင်ငံလုံးအပိတ်ခတ်ရစဲရေးမှာလက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့10ဖွဲ့ကအစည်းအဝေးတရက်ကျင်းပပြုလုပ်နေပါတယ်။
ယခုသဘောတူညီထားတာကသူတို့ကိုသူတို့အစိုးရဖြစ်တယ်လို့ဥပဒေနဲ့မညီညွတ်ပဲနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကိုဘယ်အဖွဲ့ကမှလက်မခံကြပါဘူးကန့်ကွက်ကြပါတယ်အဲ့ဒီကိစ္စကို PPSP ကနေမကြာမီထုတ်ပြန်ဖို့ရှိနေပါတယ်ယခုလှရှာမှုကတော့တမှုတူးချမှာဖြစ်တယ်လို့ဒေါက်တာဆွီခါကပြောကြားခဲ့ပါတယ်ချင်းအမျိုးသားတပ်ဦးရဲ့ဌာနချုပ်ဖြစ်သည့် Victoria စခန်း၌ကျင်းပပြုလုပ်သည့်83နှစ်မြောက်ချင်းအမျိုးသားနေ့တွင်ဟာခါထန်တလန်မတူပီမြို့နယ်နှင့်တခြားဒေသမှရောက်ရှိလာကြတဲ့လူထု900ခန့်ပါဝင်ခဲ့ကြောင်းလည်းသိရှိရပါတယ်ချင်းလူမျိုးများအနေဖြင့်တတိရှိရှိတိုက်ပွဲဝင်ကြရန်ဗိုလ်မှူးကြီးဆော်လမွန်ထောင်းတဲ့တိုက်တွန်းတဲ့သတင်းကိုဆက်လက်တင်ဆက်ပေးသွားပါမယ်ယခုကာလသည်အခွင့်အခါကောင်းသည့်ကာလဖြစ်နေသည့်အညီချင်းလူမျိုးများကတတိရှိရှိတိုက်ပွဲဝင်ကြရန်83နှစ်မြောက်ချင်းအမျိုးသားနှင့်အခမ်းအနားမိန့်ခွန်းတွင်ချင်းအမျိုးသားတပ်မတော်မှဗိုလ်မှူးကြီးဆော်လမွန်ထောင်းကတိုက်တွန်းပြောဆိုခဲ့ပါတယ်83နှစ်မြောက်ချင်းအမျိုးသားနှင့်အခါတမရရောက်ရှိလာပြီဖြစ်တော်လေအနှစ်80လုံးကဘာမှာအခါတီဆုံးအဆိုးဝါးဆုံးသောစစ်အုပ်ချုပ်မှုစနစ်အောက်မှာနေရပါတယ်အဲ့ဒါကြောင့်အသက်40အထက်ရှိသူတွေကြောက်ရွံ့ခြင်းတရားနဲ့နေကြရတယ်ယခုတော့တတိမွေးကြဖို့လိုလာပြီအသက်30နှစ်အောက်လူငယ်တွေကကြောက်ရွံ့ခြင်းမရှိကြတော့ပါဘူးဘာဖြစ်လို့လဲဆိုတော့ပညာတတ်ဗဟုတုတအကျယ်ဝတဲ့သူတွေဖြစ်ကြပါတယ်ယခုအချိန်ဟာကျွန်တော်တို့လူမျိုးအတွက်အရေးကြီးနေတဲ့အချိန်ဖြစ်ပါတယ်လူငယ်တွေဥဆောင်နေတဲ့အချိန်မှာသူတို့ရဲ့ဥဆောင်မှုလက်အောက်မှာပါဝင်လှုပ်ရှားကြဖို့လိုအပ်ပါတယ်ယခုတခါနိုင်မရရှိလို့ရှိရင်လည်းဘယ်လိုမှဖြစ်နိုင်တော့မှာမဟုတ်ပါဘူးကြောက်ရွံ့ခြင်းတရားကိုဆွန့်လွတ်ပြီးတော့လူငယ်တွေရဲ့ဥဆောင်မှုလက်အောက်မှာပါဝင်ကြဖို့လိုအပ်ပါတယ်ဒီလိုမှမဟုတ်ဘူးဆိုရင်နောက်မျိုးဆက်တစ်တွေကိုလည်းကျွန်တော်တို့လိုကြောက်ရွံ့ခြင်းတရားကိုပြန်လည်ခန်းစားရမှာဖြစ်တယ်လို့ဗိုလ်မှူးကြီးဆော်လမွန်ထောင်းတင်ကပြောဆိုခဲ့ပါတယ်နေရာတကာကိုဆက်သွယ်လို့ရပြီးကဘာကကျွန်တော်တို့အခြေအနေကိုသိလာပြီးဖြစ်ပါတယ်ကျွန်တော်တို့ရဲ့လှူရှားမှုကိုထောက်ခံအားပေးလာကြတဲ့အဲ့ဒီအချိန်မှာကြောက်ရွံ့ခြင်းတရားကိုဆွန့်လွတ်ဖို့လိုလာပါပြီ83နှစ်မြောက်ခြေအမျိုးသားနဲ့နောက်ပိုင်းမှာတော့လွတ်လပ်ခြင်းနဲ့မိမိတို့ရဲ့ဖြစ်တည်မှုကိုပြသနိုင်ဖို့ကြိုးစားလှုပ်ဆောင်ကြဖို့လိုအပ်ပါတယ်ဒီအချိန်ဟာဘုရားသခင်ကအခွင့်အခါကောင်းပေးထားတာဖြစ်တဲ့လူတိုင်းမှာတာဝန်ရှိကြဖို့လိုအပ်ပါတယ်တည်ခြင်းတရားကိုဘယ်သူမှရှောင်လွှဲနိုင်မှာမဟုတ်ပါဘူးမတရားတဲ့သူကတော့ငွေရေးကြေးရေးနဲ့လောက်ပိုင်ခွင့်အာဏာပေးတာတွေကိုလက်မခံကြဖို့လိုအပ်ပါတယ်ဒီလိုအခွင့်အခါကောင်းနေတဲ့အချိန်မှာချင်းလူမျိုးအားလုံးပူပေါင်းလှုပ်ဆောင်ကြဖို့တိုက်တွန်းလိုပါတယ်လို့ဗိုလ်မှူးကြီးဆော်လမွန်ထောင်းတင်ကထပ်လောင်းပြောဆိုခဲ့ပါတယ်ကျမချယ်ရီပါဆက်လက်ပြီးတော့အရေးကောက်ခံကိုယ်စားလှယ်များမှအစိုးရဖွဲ့ရန်ဒေါက်တာဆလိုင်းလမွန်စကောင်တိုက်တွန်းထားတဲ့အကြောင်းကိုတင်ပြပေးသွားပါမယ်2020ခုနှစ်နိုဝင်ဘာလ10ရက်နေ့ရွေးကောက်ပွဲ၌အနိုင်ရရှိကြတဲ့လွှတ်တော်ကိုယ်စားလှယ်များအနေနဲ့ရှင်ပြိုင်အစိုးရတရဖွဲ့စည်းရန်ဒေါက်တာဆလိုင်းလမွန်စကောင်ကတိုက်တွန်းပြောဆိုလိုက်ပါတယ်CDM လှောက်ရှားမှုကြောင့်ရန်ကုန်မန္တလေးတိုင်းရှမ်းပြည်နယ်၊ကယားပြည်နယ်တို့မှာအရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်များကအစိုးရဖွဲ့နေကြပါတယ်။ချင်းပြည်နယ်မှာလည်းအစိုးရဖွဲ့ဖို့လိုအပ်ပါတယ်။ရှင်ပြိုင်အစိုးရဖွဲ့စည်းဖို့အချိန်ဖြစ်တဲ့တတိရှိရှိနဲ့ရှေ့ကိုခြေတက်ဖို့လိုပါတယ်။ CDM လှောက်ရှားမှုမှာပါဝင်ကြတဲ့သူတွေလည်းတတိရှိရှိလှောက်ဆောင်ကြပါ။ချင်းလူမျိုးတွေဟာတတိရှိတဲ့လူမျိုးဖြစ်ကြတယ်။ဂတိတည်ကြတဲ့လူမျိုးဖြစ်ကြတယ်။ဒါကြောင့်ကျွန်တော်တို့ကရွေးကောက်တဲ့ကိုယ်စားလှယ်တွေကရှင်ပြိုင်အစိုးရဖွဲ့ပေးကြပါလို့ဒေါက်တာဆလိုင်းလမွန်စကောင်ကတိုက်တွန်းပြောဆိုလိုက်ပါတယ်။ချင်းလူမျိုးများဟာဂတိတည်ကြတဲ့လူမျိုးတစ်မျိုးဖြစ်တဲ့အညီ CDM လှုပ်ရှားမှုတွေမမမက်ရည်တည်လောက်ဆောင်ကြပြီးမတရားအုပ်ချုပ်မှုဖြစ်တဲ့စစ်တပ်အုပ်ချုပ်မှုကိုအနိုင်ရယူရန်လိုအပ်ကြောင်းကျန်းစာရင်းဖော်ပြထားတဲ့အမှန်တရားကလွတ်လပ်ခြင်းပေးမည်ဆိုတဲ့ကျမ်းပိတ်အတိုင်းဘုရားသခင်ရဲ့လမ်းပြခြင်းဖြင့်အနိုင်ရယူမည်ဖြစ်ကြောင်းပြောကြားခဲ့ပါတယ်။ထန်တလန်မြို့၌ချင်းမြို့သားနှင့်နှစ်နေရာတွင်ကျင်းပတဲ့အကြောင်းကိုလည်းဆက်လက်တင်ပြပေးသွားပါမယ်။93နှစ်မြောက်ချင်းမျိုးသားတွေကိုချင်းပြည်နယ်ထန်တလန်မြို့၌ထန်တလန်ခမ်းမနဲ့ခရီးယန် community ခမ်းမတို့တွင်ကျင်းပပြုလုပ်ခဲ့ကြကြောင်းသိရှိရပါရရှင်။ယခုခေတ်သုံးနှစ်နေရာ၌ပြုလုပ်ခြင်းဟာလက်ရှိစစ်အစိုးရကကျင်းပပြုလုပ်တဲ့ချင်းမျိုးသားနှင့်ခန္ဓာတွင်လူထုမတယောက်လူသောကြောင့် CDM Supporting Committee for ထန်တလန်မှဦးဆောင်ကကျင်းပပြုလုပ်ခြင်းဖြစ်ကြောင်းသိရှိရပါရရှင်။ထန်တလန်လက်ထောက်ထွေအောက်ကဒီနှစ်ချင်းမျိုးသားနှင့်ကျင်းပတာပုံမှန်အတိုင်းကျင်းပနိုင်တယ်။ဒါပေမဲ့ COVID-19 ရောဂါကကွယ်ထိန်းချုပ်ရေးစီမံစည်းကမ်းအရလူ30ဦးလောက်နဲ့ကျင်းပကြပါတယ်။
တခြားနေရာမှာကျင်းပရဲဆိုတာကတော့ကျွန်တော်မသိဘူးလို့ Hakha Times သတင်းဌာနတို့ပြပြထားပါတယ်။93နှစ်မြောက်ချင်းမျိုးသားတွေကို CDM Supporting Committee for Thantlang ကဦးဆောင်ပြီးတော့ကျင်းပကြတယ်။အစိုးရတပ်ကကျင်းပတဲ့နေရာမှာမပါဝင်ခြင်းကြပါဘူး။ဒါကြောင့် Christian Community ခမ်းမမှာပြည်သူလူထုကကျင်းပကြတယ်လို့ Committee အဖွဲ့ဝင်တဦးကပြောကြားလိုက်ပါတယ်။ Christian Community ခမ်းမနိုင်ကျင်းပတဲ့ချင်းမျိုးသားတွေတွင်လူထု1000နီးပါးခန့်ပါဝင်မှုပြုခြင်းအမျိုးသားတခြင်းဆိုခြင်းမိခွန်ပြကြခြင်းနဲ့စုတောင်ပွဲပြုလုပ်ခြင်းများဖြင့်ကျင်းပကြကြောင်းကျွေးမွေးအိတ်ခံကို Zanak Thantlang Youth Fellowship ကတာဝန်ယူကြောင်းသိရှိရပါတယ်။ Hakha မြို့ရှိ CCU Tennis Queen ကို Royal အဖွဲ့ကပြုပြင်ထားတဲ့အကြောင်းကိုလည်းဆက်လက်တင်ပြပေးသွားပါမယ်။ Hakha မြို့ CCU တက္ကသိုလ်ရှိ Tennis Queen ကို Royal အဖွဲ့နဲ့ CCU တာဝန်ရှိသူများပူးပေါင်းပြီးပြုပြင်လုပ်ငန်းဆောင်ရွက်ခဲ့ကြကြောင်းသိရှိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီး Royal အဖွဲ့ရဲ့အတွင်းမှုပူဆောင်ထွန်းကဒီ Tennis Queen ဟာ2019ခုနှစ်မှာ American မှာရှိကြတဲ့ Royal အဖွဲ့ကလုပ်ပေးတာဖြစ်ပါတယ်။ဒါပေမဲ့ပြန်လည်ပြုပြင်ဖို့လိုနေတာကြောင့် CCU ကနေကျပ်ငွေ350ရိုအူအဖွဲ့က350ကျော်နဲ့ပြုပြင်တာဖြစ်တဲ့ယခုတော့ပြီးခါနေပါပြီလို့ Hakha Times သတင်းဌာနတို့ပြပြထားပါတယ်။ Tennis Queen ပြုလုပ်ရေးလုပ်ငန်းအတွက် American နိုင်ငံရှိရိုအူအဖွဲ့ကကျပ်ငွေ320ရန်ကုန်နဲ့ထန်တလန်မြို့ရှိရိုအူအဖွဲ့ကကျပ်ငွေ10သိန်းHakha မြို့ရှိရိုအူအဖွဲ့က320စုစုပေါင်းကျပ်ငွေ350ဖြင့်ပြုပြင်ခဲ့ခြင်းဖြစ်ပါတယ်။ Tennis Queen ဟာ CCU တက္ကသိုလ်ကျောင်းဝင်းအတွင်းတွင်တည်ရှိပြီးအလျာ130ပေနဲ့အနံပေ60ဖြင့်ဆောက်လုပ်ထားခြင်းဖြစ်ပါတယ်။ Yin Tennis Queen ရဲ့ signboard တွင် Donated by Royal လို့ရေးသားထားပါတယ်။ဒီကနေ့ The Hakha Times မြန်မာဘာသာစီစဉ်ကိုတလောက်နဲ့ပဲရနာသွားမှာဖြစ်ပါတယ်။ကိုစိတ်နှပြကြမှာချီနိုးကြပါစေရှင်။ကျွန်မ Elizabeth ပါ။